Hello everyone. Welcome back to Grade 7 English, Unit 1, Lesson 4. Can you see these words on my screen? Do you think you can read them? Let's read them together. Who, when, where, how, why, what? What kind of words are these? That's right, they're question words. So you use these when you ask questions, right? So can you guess what today's topic is going to be about? အဲ့တော့သားတို့သမီးတို့ဒီမှာ teacher တို့တွေ့တဲ့အတိုင်းပဲဒီစကားလုံးလေးတွေ who ဆိုတာဘယ်သူလဲ when ဆိုတာဘယ်တုန်းကလဲ where ဆိုတာကဘယ်မှာလဲ how ဆိုတာကဘယ်လိုလဲ why ဆိုတာကဘာကြောင့်လဲ what ဆိုတာကဘာလဲအဲ့လိုမေးခွန်းလေးတွေကိုနော်မေးတဲ့အခါမှာဒီစကားလုံးလေးတွေကိုသုံးရပါတယ်အဲ့တော့ teacher တို့ဒီကနေ့သင်မဲ့သင်ခန်းစာကဘာအကြောင်းဖြစ်မဲ့ထင်လဲကြည့်ကြစို့နော် So today's topic is called a personal profile, and today we will focus on how to ask questions regarding personal information, and we will practice writing a personal profile. အဲ့တော့သားတို့သမီးတို့ဒီကနေ့ teacher တို့ခေါင်းစဉ်က a personal profile ကိုယ်ရေးကိုယ်တာမှတ်တမ်းဘာလို့မလဲဆိုတော့ we will focus on how to ask questions regarding personal information ကိုယ့်ရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုမေးတဲ့အခါကျရင်ဘယ်လိုမေးခွန်းတွေကိုမေးမလဲเนาะ and we will practice writing a personal profile အဲ့ဒီကိုယ်ရေးကိုယ်တာမှတ်တမ်းကိုလည်းရေးလို့ရအောင် teacher တို့ဒီသင်ခန်းစာမှာလေ့ကျင့်ပေးပါမယ်နော် All right, let's take a look at this picture. If this picture was me, what kind of questions can you ask about me to find out about my personal information? I've given you some clues. Let's look at these pictures over here. So what do you think I like doing over here? That's right. So can you try to form a question? And what about here? What picture do you see? A birthday cake? And how many candles are there? Okay, so what kind of questions do you think you can ask about me? What about here? It's food. That's right. It looks like sushi. So what kind of personal information do you think you can ask about me regarding food? And how about here? It's an elderly couple. Can you think of a question that you'd like to ask about me? အဲ့တော့သားတို့သမီးတို့တကယ်လို့ဒီအလဲကောင်ကဓာတ်ပုံက teacher သားဆိုရင် teacher ရဲ့ကိုယ်ရေးကိုယ်တာအချက်လက်တွေကိုမေးတဲ့အခါမှာဘယ်လိုမေးခွန်းတွေမေးနိုင်မလဲသားတို့သမီးတို့ဒီဓာတ်ပုံတွေမှာသဲလွန်စာလေးတွေပေးထားပါတယ် teacher အကြောင်းကိုအဲ့တော့ကိုဟာနဲ့ကိုမေးခွန်းလေးတွေကိုစဉ်းစားထားလို့ရမလားစာရွက်ပေါ်မှာမေးခွန်းလေးတွေကိုကိုဟာနဲ့ကို teacher ကိုဘာမေးချင်တယ်လဲဆိုတာကိုချရေးထားပေးလို့ရမလားပြီးတော့မှ teacher နဲ့အတူတူပြန်ပြီးတော့ကြည့်ကြစို့နော် Now let's practice asking some personal questions. What's your name? What's your name? နာမည်ဘယ်လိုခေါ်ပါသလဲ How do you spell it? How do you spell it? နာမည်ကိုဘယ်လိုပေါင်းပါသလဲ What's your date of birth? What's your date of birth? မွေးနေ့ကဘယ်တော့ပါလဲ When's your birthday? When's your birthday? အဲ့ဒါကအတူတူပါပဲမွေးနေ့ကဘယ်တော့လဲဆိုတာ So when's your birthday and what's your date of birth ကအတိတ်ပဲအတူတူပါပဲနော် Let's practice some more questions. What's your favorite food? What's your favorite food? သင်ရဲ့အနှစ်သက်ဆုံးအကြိုက်ဆုံးအစားအစာကဘာပါလဲ What are your hobbies? What are your hobbies? သင်ရဲ့ဝါသနာတွေကဘာတွေပါလဲ
What's your father's name? What's your father's name? သင်ရဲ့အဖေနာမည်ကဘယ်သူပါလဲ? What's your surname? What's your surname? အဲ့တော့ဒီမှာသားတို့သမီးတို့ surname ဆိုတာက family name မိသားစုနာမည်နောက်ဆုံးနာမည်ပေါ့နောက်တိုင်းမှာဆိုရင်သူတို့ကအမြဲတမ်းလို့မိသားစုနာမည်ဆိုတာရှိပါတယ် teacher တို့ဗမာနာမည်တွေမှာတော့ဒီလိုမျိုးမိသားစုနာမည်တွေကလူတိုင်းမှာတော့မရှိပါဘူးရှိလေရှိထားတယ်တိတ်တော့မရှိပါဘူးเนาะ Where do you live? Where do you live? ဘယ်မှာနေပါသလဲတဲ့ Now let's continue to practice some more questions. What's your nationality? What's your nationality? အဲ့တော့ဒီမှာ nationality ဆိုတာကနိုင်ငံသားလူမျိုးကိုခေါ်ပါတယ် What's your nationality ဆိုတာကဘယ်နိုင်ငံသားပါလဲဘာလူမျိုးပါလဲနိုင်ငံသားနဲ့လူမျိုးကဒါတို့သမီးတို့ကိုကင်ထားတဲ့ passport ပေါ်မှာမူတည်ပါတယ် How would you describe yourself? How would you describe yourself? အဲ့တော့ဒီမှာ describe ဆိုတာကဖော်ပြထားတာပါအဲ့တော့ကိုဘယ်လိုလူမျိုးလဲဆိုတာဖော်ပြမလဲအဲ့တော့ you can say I am a happy person ကျွန်တော်ဒီအင်မတန်မှပျော်ရွှင်တတ်တဲ့လူတစ်ယောက်ပါ or you can say I am a very diligent person diligent ဆိုတာ teacher တို့အရှိက lesson ထဲမှာပါပြီးသားပါအလုပ်ကြိုးစားတဲ့လူကို diligent လို့လည်းခေါ်ပါတယ်အဲ့တော့ဆက်ပြီးတော့ Who do you wish to be in 10 years time? Who do you wish to be in 10 years time? အဲ့တော့10 years time ဆိုတာနောက်10နှစ်ကြာရင်ဘယ်သူဖြစ်စေခြင်းလဲဘယ်လိုလူမျိုးကိုဖြစ်ချင်တယ်လဲဥပမာကိုယ့်ရဲ့ရည်မှန်းချက်ကကိုဒီဆရာဝန်ကြီးဖြစ်ချင်သလားသို့မဟုတ်နိုင်ငံတော်သမ္မတကြီးဖြစ်ချင်သလားနောက်10နှစ်ကြာရင်ကိုယ့်ရဲ့ရည်မှန်းချက်ကဘာဖြစ်ချင်ပါသလဲလို့မေးတာပါ What's your ambition? What's your ambition? Ambition ဆိုတာကရည်မှန်းချက်ပါအဲ့တော့ကိုယ့်ရဲ့ရည်မှန်းချက်ကဘာပါလဲတဲ့အဲ့တော့ဒီနှစ်ခုက Who do you wish to be in 10 years time နဲ့ What's your ambition ဆိုတာကအဓိပ္ပာယ်ကတော့အတူတူပါပဲ but two different ways of asking အဲ့တော့မေးခွန်းကနှစ်မျိုးမေးလို့ရပါတယ် Now let's continue with exercise number 1. Match the questions 1 to 9 with the answers A to I. Number 1. What's your name? What's your name? Number 2. How do you spell it? How do you spell it? Number 3. What's your nationality? What's your nationality? Number 4. What's your date of birth? What's your date of birth? Number 5. What's your father's name? What's your father's name? Number 6. Where do you live? Where do you live? Number 7. What kind of person are you? What kind of person are you? Number 8. What are your hobbies? What are your hobbies? Number 9. What will you be in 10 years' time? What will you be in 10 years' time? အဲ့တော့သားတို့သမီးတို့ဒီ number 1ကနေကိုကဲမိခွန်းတွေကို A to I ဆိုတဲ့အဖြေလေးတွေနဲ့ကိုဟာကိုတိုက်ကြည့်ပါပြီးတော့မှ teacher နဲ့အတူတူပြန်ပြီးတော့အဖြေတွေကိုတိုက်ကြည့်ပေးမယ်နော် All right, let's go through the answers together. Number 1. What's your name? နာမည်ဘယ်လိုခေါ်ပါသလဲ And the answer is B. Ao ao. Number 2. How do you spell it? နာမည်ကိုဘယ်လိုစာလုံးပေါင်းပါသလဲ And the answer is G. A U N G A U N G. Number 3. What's your nationality? ဘယ်
နိုင်ငံသားဖြစ်ပါသလဲ and the answer is D Myanmar အဲ့တော့သူကမြန်မာနိုင်ငံသားဖြစ်ပါတယ် number 4 what's your date of birth ကိုယ့်ရဲ့မွေးတက္ကရာကဘယ်တော့လဲဆိုတာမေးတာပါအဖြေက I 2nd June 2007အဲ့တော့သူရဲ့မွေးတက္ကရာကဂျွန်လ2ရက်နေ့2009ခုနှစ် number 5 what's your father's name အဖေနာမည်ကဘယ်သူပါလဲအဖြေက H ဦးမင်းအောင်เนาะအဲ့ဒါသူရဲ့အဖေနာမည် number 6 where do you live ဘယ်မှာနေပါသလဲအဲ့တော့ဒါကတော့လိပ်စာကိုမေးတာပါ and the answer is A number 123 Gandama Road တန်တွဲအဲ့တော့အမှတ်123 Gandama လမ်းတန်တွဲမြို့ what kind of person are you သင်ကဘယ်လိုလူမျိုးပါလဲဆိုတော့ the answer is E creative hardworking creative ဆိုတာဖန်တီးနိုင်စွမ်းရှိသူ hardworking ဆိုတာအင်မတန်မှအလုပ်ကြိုးစားသူအဲ့ဒါကို hardworking လို့ခေါ်ပါတယ် number 8 what are your hobbies အဲ့တော့သင်ရဲ့ဝါသနာတွေကဘာတွေပါလဲ and the answer is C သူရဲ့ဝါသနာတွေကဘာလဲဆိုတော့ traveling ခရီးသွားခြင်း drawing ပုံဆွဲခြင်း and taking photos ဓာတ်ပုံရိုက်ခြင်းအဲ့ဒါတွေကသူ့ရဲ့ဝါသနာတွေ number 9 what will you be in 10 years time နောက်10နှစ်နေတဲ့အခါကျရင်သင်ဘာဖြစ်ချင်ပါသလဲဘယ်လိုလူမျိုးဖြစ်ချင်သလဲဘယ်လိုလူမျိုးဖြစ်မယ်ထင်လဲအဲ့တော့ the answer is F an airline pilot အဲ့တော့သူကလေယာဉ်မောင်းသူဖြစ်မယ်လို့သူကရည်မှန်းချက်ရှိတယ်ပေါ့နော်အဲ့ဒါတွေအကုန်မှန်ကြလားသားတို့သမီးတို့ okay ဆက်ပြီးတော့ကြည့်ကြစို့နော် Now let's continue to exercise number 3 Read the following profile and complete the membership application form of the school soccer club အဲ့တော့သားတို့သမီးတို့ဒီအောက်က profile လေးကို teacher နဲ့အတူတူဖတ်မယ်ဖတ်ပြီးတော့ we are going to complete the membership application form membership ဆိုတာအဖွဲ့ဝင် application form ဆိုတာကရှောက်လွှာ of the school soccer club ကျောင်းရဲ့ဘောလုံးအသင်းအတွက်ကိုအဖွဲ့ဝင်ဖြစ်ဖို့ကိုရှောက်လွှာလေးတစ်ခုကိုဆက်ပြီးတော့ဖြည့်မယ်နော်ဆိုတော့အရင်ဆုံးဒီ profile လေးကိုဖတ်ရအောင်ဒီဓာတ်ပုံထဲမှာ profile နာမည်လေးက Thiri Nwe okay My name is Thiri Nwe I'm Myanmar My parents are Umyotu and Doyin Nwe My father is an engineer and my mother is a lawyer I was born on 28th September 2008 I'm an only child. I'm now in grade 7. I'm 5 feet tall. My hobbies are drawing and playing soccer. In my free time, I draw pictures of people and things. I'm hardworking. My favorite women's soccer player is Tantan Tui. I live at number 437 Bojot Road, Kalay. I can be contacted on 09799995090အဲ့တော့သားတို့သမီးတို့ဒီဥစ္စာလေးကို teacher နဲ့အတူတူဖတ်ပြီးတဲ့အခါကျတော့အဓိပ္ပာယ်လေးကဘာလဲဆိုတာကြည့်ကြရစို့ My name is Thiri Nwe ဆိုတာသူ့နာမည်က Thiri Nwe ပါ I'm Myanmar သူဒီမြန်မာလူမျိုးဖြစ်ပါတယ် My parents are Umyotu and Doyin Nwe သူရဲ့မိဘများကဦးမျိုးသူနဲ့ဒေါ်ရင်နွယ် My father is an engineer သူရဲ့အဖေသည် engineer ဖြစ်ပါတယ် and my mother is a lawyer lawyer ဆိုတာဘာပါလဲဟုတ်ပါတယ်ရှေ့နေလို့ခေါ်ပါတယ်အဲ့တော့သူ့ရဲ့အမေကရှေ့နေဖြစ်ပါတယ် I was born on 28th September 2008အဲ့တော့သူကဘယ်မှာမွေးသလဲဘယ်တုန်းကမွေးသလဲ 28th September 2008မှာမွေးပါတယ်တဲ့နော် I'm an only child သူသည်ဦးဒီသောသားသမီးဖြစ်ပါတယ် I'm now in grade 7သူသည်အခုချိန်မှာ
ခုနှစ်တန်းကျောင်းသူဖြစ်ပါတယ်အဲ့တော့သားတို့သမီးတို့နဲ့အတူတူပဲပေါ့နော် I'm 5 feet tall သူက9ပေနော်အရက်က9ပေရှိပါတယ် My hobbies are drawing and playing soccer hobbies တွေကဝါသနာเนาะအဲ့တော့သူ့ရဲ့ဝါသနာကဘာလဲပုံဆွဲတာနဲ့ playing soccer ဘောလုံးကန်တာ In my free time သူအားလက်အချိန်မှာ I draw pictures of people and things အဲ့တော့သူအားလက်တဲ့အချိန်မှာသူကပုံဆွဲပါတယ်ဘယ်လိုပုံတွေဆွဲလဲဆိုတော့ people လူပုံတွေ and things အဲ့တော့အရာဝတ္ထုเนาะပစ္စည်းဥစ္စာအဲ့ဒါတွေကိုသူကပုံဆွဲတာကိုဝါသနာပါပါတယ်တဲ့ I'm hardworking သူသည်အင်မတန်မှအလုပ်ကြိုးစားသူဖြစ်ပါတယ် My favorite women soccer player is တန်တန်ထွေအဲ့တော့သူအနှစ်သက်ဆုံးအမျိုးသမီးဘောလုံးသမားထဲမှာဆိုရင်တန်တန်ထွေဖြစ်ပါတယ်တဲ့ I live at number 437 Bojot Road ကလေးအဲ့တော့သူ့ရဲ့လိပ်စာကအမှတ်439 Bojot လမ်းကလေးမျိုးဖြစ်ပါတယ် I can be contacted on ဆိုတာကသူ့ကိုဆက်သွယ်ခြင်းနဲ့ဆိုရင်အဲ့ဒီနံပါတ်ကိုခေါ်ပြီးတော့ဆက်သွယ်လို့ရပါတယ်လို့ပြောထားတာเนาะအဲ့တော့ဒီ theory ຫນွယ်ရဲ့အချက်အလက်လေးတွေကိုသားတို့သမီးတို့ကသိပြီးတဲ့အခါကျရင် teacher နဲ့ဆက်ပြီးတော့အဲ့ဒီရှောက်လွှာလေးကိုဖြည့်ကြည့်ကြမယ်เนาะ All right. So now we're trying to fill out a form. So number 1, it says name. Can you find the name? အဲ့တော့သားတို့သမီးတို့ဒီမှာဆိုရင်ဒီရှောက်လွှာလေးကိုဖြည့်ဖို့ကပထမ teacher တို့ဖတ်ထားတဲ့ profile ထဲမှာသူ့ရဲ့နာမည်လေးကိုရှာပြီးတော့ထည့်ပေးပါနော် number 1 number 2 nationality nationality ဆိုတာကဘာလူမျိုးလဲဆိုတာနော်ဘယ်နိုင်ငံသားလဲအဲ့ဒါကိုလည်းရှာပြီးတော့ထည့်ပေးပါ number 3 date of birth သူ့ရဲ့မွေးတက္ကရာကိုထည့်ပေးပါပြီးတော့ number 4မှာ father's name သူ့ရဲ့အဖေနာမည်ကိုရှာပြီးတော့ထည့်ပေးပါ number 5 grade ဘယ်အတန်းလဲဆိုတာကိုရှာပြီးတော့ထည့်ပေးပါ number 6 height သူ့ရဲ့အရက်ကဘယ်နှပေလဲဆိုတာခုန teacher တို့ဖတ်ထားတဲ့အထဲမှာရှိပါတယ် number 7 hobbies သူ့ရဲ့ဝါသနာတွေကဘာတွေပါလဲအဲ့ဒါလေးတွေကိုရေးပေးလိုက်နော် number 8 kind of person ဘလို့လူအမျိုးအစားလဲဆိုတာကိုသူ့ကိုဖော်ပြတဲ့စကားလုံးလေးတွေကိုထည့်ရေးပေးလိုက်ပါ number 9 address သူ့ရဲ့အိမ်လိပ်စာ number 10 contact number ဘယ်နံပါတ်နဲ့သူ့ကိုဆက်သွယ်လို့ရတယ်လဲဆိုတာသားတို့သမီးတို့အဖြေလေးတွေကိုကိုဟာကိုလိုက်ပြီးတော့ရှာပြီးတော့ဒီထဲကိုပြန်ပြီးတော့ဖြည့်ပြီးတော့ရေးပေးပါနော် Okay, so now let's check our answers. အဲ့တော့သားတို့သမီးတို့ဒီမှာအဖြေတိုက်ကြည့်ပါ teacher နဲ့အဖြေတူပါသလားဘယ်သူအကုန်မှန်ပါသလဲ Very good. Now let's look at this slide. It says about me. အဲ့တော့သားတို့သမီးတို့ဒီမှာဆိုရင် about me ဆိုရင်ကိုအကြောင်းเนาะအဲ့တော့သားတို့ရဲ့အကြောင်းသမီးတို့ရဲ့အကြောင်းအဲ့တော့ဒီမှာ teacher ကနမူနာပုံစံလေးတွေပေးထားပါတယ်เนาะတချို့ပုံတွေမှာဆိုရင်ဘာလုပ်နေပါသလဲအဲ့တော့ကိုယ့်ရဲ့ဝါသနာကဘာဖြစ်နိုင်မလဲเนาะနောက်ဒီအရက်ဒေတာတစ်ခုမှာဆိုရင်ကိုယ့်အကြောင်းကကိုယ်ဘယ်မှာနေသလဲဆိုတာလေဖြစ်နိုင်တယ်နောက်တစ်ခုကအစားအသောက်เนาะအဲ့တော့ကိုယ့်ရဲ့အနှစ်သက်ဆုံးအကြိုက်ဆုံးအစားအသောက်တွေကဘာတွေဖြစ်သလဲဆိုတာဒါက teacher ကနမူနာပေးထားပါတယ်နောက်အရှိမဘာတွေ့ပါသလဲဂီတာပုံလေးလည်းရှိတယ်เนาะအဲ့တော့ဘာလုပ်တာကိုဝါသနာပါသလဲဟုတ်ပါပြီဂီတာတီးတာကိုဝါသနာပါတာလည်းဖြစ်နိုင်တယ်เนาะအဲ့တော့သားတို့သမီးတို့ကိုဒီလိုမျိုးပဲစာရွက်တစ်ခုပေါ်မှာကိုယ့်အကြောင်း about me ဆိုပြီးတော့နည်းနည်းပါးပါဝတ်ကြလေးတွေကိုရေးကြည့်ပါเนาะကိုယ့်အကြောင်းလေးတွေကိုစမ်းပြီးတော့ရေးကြည့်ပေးပါเนาะအဲ့တော့စာရွက်တစ်ခုနဲ့ဘောပင်နဲ့ပဲဖြစ်ဖြစ်ခဲတန်းနဲ့ပဲဖြစ်ဖြစ်ယူပြီးတော့ about me ဆိုပြီးတော့ sentence လေးတွေကိုရေးပေးပါเนาะဒါတို့သမီးတို့ဘယ်မှာနေပါသလဲဘယ်လိုမျိုးအစားအသောက်တွေကိုကြိုက်ပါသလဲဘာတွေကိုဝါသနာပါပါသလဲ now anything about me ရေးလို့ရပါတယ်เนาะNow,
Here is a sample. So before you write about yourself, you can start by saying, my name is, and you can write your name. အဲ့တော့သားတို့သမီးတို့ဒီဟာက teacher နမူနာလေးပေးထားတာပါကိုယ့်အကြောင်းကိုမရေးမီမှာ my name is ဆိုပြီးတော့စပြီးတော့ရေးလို့ရပါတယ်ပြီးတော့ I'm ဘာလိုမျိုးလဲဆိုတာရေးလို့ရပါတယ် I live at ဘယ်မှာနေပါသလဲဆိုတာကိုလည်းလိပ်စာရေးလို့ရပါတယ် My father is ဆိုပြီးတော့ကိုယ့်ရဲ့အဖေနာမည်ကိုလည်းဖြည့်လို့ရပါတယ်နော်အဲ့တော့ဒီဟာတွေကသားတို့သမီးတို့ကတည်ပြီးသားမလို့ teacher ထပ်ပြီးတော့မရှင်းတော့ပါဘူးနော်ကိုဟာကိုအရင်ဆုံးလုပ်ကြည့်ပါပြီးတော့မှ teacher နဲ့အတူတူနမူနာလေးတစ်ခုကိုထပ်ပြီးတော့ကြည့်မယ်နော် Good luck All right so now let's take a look at my example My name is Harriet ကျမနာမည်က Harriet ဖြစ်ပါတယ် I'm Japanese ကျမသည်ဂျပန်လူမျိုးဖြစ်ပါတယ် I live at number 6 Shinagawa-ku Tokyo အဲ့တော့ကျမရဲ့လိပ်စာကဘယ်မှာလဲဆိုတော့ number 6 Shinagawa-ku Tokyo မှာဖြစ်ပါတယ် My father is Mr. Kanebo အဲ့တော့သူ့ရဲ့အဖေနာမည်က Mr. Kanebo ဖြစ်ပါတယ် I was born on 23rd January 2008အဲ့တော့သူက January လ23ရက်နေ့2008ခုနှစ်မှာမွေးဖွားပါတယ် I'm in or I'm attending grade 7အဲ့တော့အခုချိန်မှာ9တန်းကိုတက်ရောက်နေပါတယ်အဲ့တော့ I'm in and I'm attending ဆိုတာကအတူတူပါပဲเนาะအဓိပ္ပာယ်က I'm interested in painting and reading အဲ့တော့ဘာတွေကိုစိတ်ဝင်စားသလဲဆိုတာက painting ပကြီးဆွဲခြင်း and reading စာဖတ်ခြင်းเนาะအဲ့ဒါနှစ်ခုကိုသူကစိတ်ဝင်စားပါတယ်တဲ့เนาะ I'm interested in အဲ့တော့ teacher ကအစိမ်းရောင်လေးနဲ့လုပ်ထားတာကဘာဖြစ်လို့လဲဆိုတော့ interested ကိုသုံးတဲ့အခါကျရင် in နဲ့တွဲပြီးတော့သုံးရပါတယ်เนาะအဲ့ဒါလေးကိုမှတ်ထားပေးပါ My hobbies are traveling and cooking အဲ့တော့သူ့ရဲ့ဝါသနာကခရီးသွားခြင်း traveling and cooking တမီးဟင်းချက်ခြင်းအဲ့တော့ဒီမှာက hobbies are ကိုလည်းစိမ့်ထားတာဘာဖြစ်လို့လဲဆိုတော့ hobbies ဆိုတာက plural သူကနှစ်ခုကိုဖော်ပြထားတာ traveling and cooking အဲ့ဒါကြောင့် hobbies are လို့တွဲပြီးတော့သုံးရပါတယ်တကယ်လို့သူကတစ်ခုတည်း traveling တစ်ခုတည်းဆိုရင် my hobby is traveling လို့တစ်ခုတည်းဖြစ်ပါမယ်เนาะအဲ့တော့အဲ့ဒီချိန်မှာ hobby က HOBBY နဲ့ပဲသုံးရပါမယ်เนาะ I can be contacted on ဆိုပြီးတော့သူ့ရဲ့ဖုန်းနံပါတ်ကလေးပေးထားပါတယ်အဲ့ဒါကိုလည်း teacher ကအစိမ်းပါဘလို့ထည့်ထားလဲဆိုတော့ contacted on နဲ့သုံးလို့ရတယ်လို့ contacted at AT နဲ့လည်းသုံးလို့ရပါတယ်နှစ်ခုစလုံးကမှန်ပါတယ်เนาะအဲ့ဒါလေးတွေကိုဒါတို့သမီးတို့မှတ်ထားစေချင်လို့ပါ Now let's look at exercise number 5 It says read the following advert for membership of the ABC Swimming Club and write a personal profile for your application. အဲ့တော့သားတို့သမီးတို့ဒီနံပါတ်လေ့ကျင့်ခန်းနံပါတ်5မှာဆိုရင်နော် teacher နဲ့အတူတူဒီ advert ကိုဖတ်ပါမယ်အဲ့ဒီ advert ဆိုတာကကြော်ညာစာလေးပေါ့နော် membership ဆိုတာကခုနပြောတဲ့အဖွဲ့ဝင်နော် ABC Swimming Club ရဲ့အဖွဲ့ဝင်ဖြစ်ဖို့ကိုဒီမှာကကြော်ညာလေးကိုဖတ်မယ် and write a personal profile နော် personal profile ဆိုတာကကိုယ်ရေးမှတ်တမ်းလေးနော်ကိုယ်ရေးမှတ်တမ်းလေးကို for your application ကိုယ့်ရဲ့လျှောက်လွှာလေးအတွက်ကိုပြီးတော့မှရေးမယ်လောလောဆယ်ဒါလေးကတော့ကြော်ညာလေးပေါ့နော် ABC Swimming Club ရဲ့ကြော်ညာလေးအဲ့တော့ဗာရေးထားလဲ ABC Swimming Club Dolphin Housing ဆိုတာကဒီအသင်းအဖွဲ့ရဲ့နာမည်လည်းဖြစ်နိုင်တယ်เนาะသူတို့ရဲ့ team တယောက်တစ်ခုခုရဲ့နာမည်လည်းဖြစ်နိုင်တယ် time from 5 p.m. to 6 p.m. အဲ့တော့ညနေ9နာရီကနေ6နာရီ experienced coaches အဲ့တော့ coaches ဆိုတာကဒီနေရာမှာရေကူးနေတဲ့နေရာမှာဆိုတော့ coaches တွေကဘာလဲဆိုရေကူးသင်တန်းကိုသင်ပေးတယ်ဆရာတွေကို coaches လို့ခေါ်တယ် and they're very experienced ဆိုတာကသူတို့က
လှုပ်သက်ရှိပြီးသားเนาะဝါရင့်နဲ့ဆရာသမားတွေကိုခေါ်ပါတယ် security guards for your safety အဲ့တော့ security guard ဆိုတာဘာလဲလုံခြုံရေးအစောင့်တွေကလည်းအမြဲရှိနေပါတယ်တဲ့เนาะကိုယ့်ရဲ့ဒီ safety အတွက်နောက်တစ်ခုက learn a life saving skill အဲ့တော့ဒီ ABC swimming club မှာဘာတွေကိုသင်ရမလဲဆိုတော့ဒီအသက်ကိုကယ်တဲ့ life saving skill เนาะနည်းပညာတွေကိုလည်းသူတို့ကသင်ပေးမယ် membership fees အဲ့ဒီအဖွဲ့ဝင်ဖြစ်ဖို့ကိုเนาะပတ်စံကလည်းပေးရမယ်ဘယ်လောက်လဲဆိုတော့ just 6,000 per month တစ်လကို 6,000 ကျပ်ပေးရမယ်ပေါ့เนาะနောက်အဲ့ဒီမှာလည်းတယ်လီဖုန်းနံပါတ်ကလေးရှိပါတယ် contact number ဆိုပြီးတော့ number ကလေးရှိတယ်เนาะအဲ့တော့သူ့ရဲ့ ABC swimming club ကိုမှာဒီ membership ဖြစ်ချင်တယ်ဆိုရင်เนาะအဲ့ဒီကိုဖုန်းနံပါတ်နဲ့ဆက်လို့ရပါတယ်တဲ့ okay အဲ့တော့ဒါတွေကိုအကုန်လုံးသိပြီးပြီဆိုရင် teacher နဲ့အတူတူသားတို့သမီးတို့က a personal profile လေးရေးမယ်เนาะ all right so now let's take a look at my sample it says personal profile and it has a few sentences my name is and you can write your name there I'm and you can write what nationality you are I live at you can write your address there my parents are you can write the names of your parents I was born on you can write the date of birth I'm attending and what grade are you attending I'm interested in you can tell me what you're interested in my hobbies are and you can tell me what your hobbies are I can be contacted on and you can give me a number okay အဲ့တော့သားတို့သမီးတို့ဒီဥစ္စာကနမူနာလေးပါဒီ personal profile ကိုယ့်ကိုယ်တာမှတ်တမ်းလေးပေါ့နော်အဲ့တော့စာရွက်တစ်ခုပေါ်မှာသားတို့သမီးတို့ကဒီ sentence လေးတွေဝါကျလေးတွေကိုလိုက်ပြီးတော့ရေးပေးပါနော်ရေးပေးပြီးတော့အဲ့ဒီကွက်လက်ဒီထဲမှာကိုယ့်ရဲ့နာမည်နော်ဘာလိုမျိုးလဲဘယ်မှာနေသလဲမိဘတွေကဘယ်သူလဲနော်အဲ့ဒါတွေကိုစသဖြင့်ကိုဟာကိုဖြည့်ကြည့်ပေးပါနော် Welcome to EnglishClass101.com's English in 3 minutes, the fastest, easiest, and most fun way to learn English. Hey everyone, Alicia here. In this series, we're going to learn some easy ways to ask and answer common questions in English. It's really useful and it only takes 3 minutes. In this lesson, you're going to learn how to ask what someone's hobbies are without using the word hobbies. You've probably seen the question, do you have any hobbies? Or, what are your hobbies? In an English textbook before. However, native English speakers almost never use the word hobbies when asking about them. A much more natural way to ask the same question is, what do you do for fun? Let's practice this question. What do you do for fun? What do you do for fun? You can also ask, what do you do in your free time? What do you do in your free time? So how would you answer this question? Let's look at how native speakers would do it. The easiest way is to say, I like to, or just, I like, followed by what you like to do. For example, if you like watching movies, you could say, I like to watch movies, or I like watching movies. I like to watch movies, or I like watching movies. And if you like golf, you could say, I like to play golf, or I like playing golf. I like to play golf, or I like playing golf. You can emphasize how much you like your hobby by adding a word like really in front of like. For example, I really like watching movies. On the other hand, if you want to play down how much you like something, you can say kind of.
For example, I kind of like playing tennis. Now it's time for Alicia's advice. If you don't have any special hobbies or don't want to be specific, a good way to reply is, I like hanging out with my friends and stuff like that. I like hanging out with my friends and stuff like that. Just use I like and add hanging out with my friends and then add and stuff like that. How do you answer the question, where are you from? It doesn't even have a verb. We'll cover this and more in the next English in 3 minutes lesson. See you next time. Okay, guys. Thank you and see you again. Remember, practice makes perfect. အဲ့တော့သားတို့သမီးတို့အမြဲတမ်းလေ့ကျင့်နေမယ်နော်။အင်္ဂလိပ်စာကိုလည်းများများဖတ်ပါ။အဲ့တော့စာကိုများများဖတ်များများလေ့ကျင့်တဲ့အခါကျတော့ပို့ပြီးတော့ဒီအင်္ဂလိပ်စာကိုကျွမ်းကျင်ပြီးတော့ကောင်းကောင်းပို့ပြီးတော့ပြောတတ်မယ်၊ရေးတတ်မယ်၊ဖတ်တတ်မယ်။ Okay?